အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ကျွန်တော်တို့စိတ်ဝင်စားစရာအနေနဲ့ဒါဥရောပ Champions League ပွဲစဉ်တွေရဲ့ဒါရှုံးထွက်အဆင့်ပွဲစဉ်တွေကိုလာမယ့်ဒီနေ့လာနေမှာမဲခွဲတော့မှာဖြစ်တယ်။ဆိုတော့ Champions League ပွဲစဉ်တွေကဒီနေ့ရာသီအတွင်းမှာဆိုရင်ရှုံးထွက်အဆင့်ကို Premier League Club အသင်း၄သင်းလုံးတက်ရောက်ခဲ့တယ်။လက်ရှိ Champion Chelsea တစ်သင်းပဲအောက်စုဒုတိယရပြီးတော့ Manchester City, Liverpool နဲ့ Manchester United ကအောက်စုပထမဖြစ်တယ်။ La Liga ဘက်မှာဆိုရင်တော့စုစုပေါင်းသူတို့က၅သင်းဝင်ရောက်ရှင်ပြိုင်နေရမှာ၃တင်တက်လာတယ်အက်တလက်တီကိုမက်ဒရစ်ရဲ့ရယ်မက်ဒရစ်ရဲ့ဗလာရီယာရဲ့တက်ပြီးတော့ပြင်သစ်ဘက်ကတော့ချန်ပီယံလိုက်လီနဲ့ဒါနာမည်ကြီးပါရီစ်စင်ဂျာမိန်အီတလီဆိုရင်ဂျူဗန်တက်စ်တက်လာပြီးတော့အင်တာမီလန်တက်လာခဲ့တယ်ပေါ်တူဂီဘက်မှာတွင်တော့စပော်တင်လစ်စဘောနဲ့ဘန်ဖီကာတက်လာပြီးတော့ဂျာမနီမှာတော့ထိပ်သီးကလပ်ဘိုင်းမြူနစ်တက်လာတယ်နယ်သာလန်မှာတော့ဒါချန်ပီယံအိုင်ယက်စ်တက်ပြီးတော့ဩစတြီးယားကတော့ထူးထူးခြားခြားဆာ့စ်ဘတ်တက်လာတယ်ဆိုတော့ချန်ပီယံလိရှုံးထွက်အဆင့်မှာပရီးမီယာလိကလပ်တွေဟာဒါတကယ်ကိုအချိန်ဝါနဲ့စုံမထားလို့ပရီးမီယာလိဂ်ကလပ်အသင်း၄သင်းကလည်းဒီနှစ်ရာသီချန်ပီယံလိမှာဘိုးဆွဲနိုင်ခြင်းရှိဆုံးအသင်းတွေဖြစ်သတ်မှတ်ခံထားရတယ်ဆိုတော့ကျွန်တော်တို့ရှုံးထွက်အဆင့်တက်လာခဲ့တဲ့အချိန်အောက်စုအေမှာမန်ချက်စတာစီးတီးကပထမပါရီစ်စင်ဂျာမိန်ကဒုတိယအောက်စုဘီမှာလီဗာပူးကပထမအက်တလက်တီကိုမက်ဒရစ်ကဒုတိယအောက်စုစီမှာအိုင်အက်စ်ကပထမစပော်တင်လစ်ဘွန်ကဒုတိယအောက်စုဒီမှာတော့၃ကြိမ်ချန်ပီယံနဲ့အောင်မြင်ဆုံးဖြစ်တဲ့ရိုင်ယယ်မက်ဒရစ်ကပထမအင်တာမီလန်ကဒုတိယအောက်စုအီမှာတော့မြူနစ်ကပထမနဲ့ဘာဆိုနာအသင်းကရှုံးထွက်တောင်မတက်နိုင်ပဲနဲ့ဘန်ဖီကာကတက်လာခဲ့တယ်။အောက်စု F မှာမန်ချက်စတာယူနိုက်တက်ကပထမ၊ဗီလာရီယယ်ကဒုတိယ၊အောက်စု G မှာပြင်သစ်ကလီယော်ကပထမနဲ့ဆာ့စ်ဘတ်ကဒုတိယရပြီးတော့နောက်ဆုံးအောက်စုမှာတော့ဂျူဗန်တက်စ်ကပထမနဲ့လက်ရှိချန်ပီယံချယ်ဆီကအောက်စုဒုတိယပဲရတယ်။ဆိုတော့ချန်ပီယံလိရှုံးထွက်အဆင့်မှာဘယ်အသင်းတွေကဘယ်လိုတွေ့ကြမလဲ။ရှုံးထွက်အဆင့်မှာရောဒီနှစ်ရာသီမှာဘယ်လိုပုံစံ rules တွေကိုပြောင်းလဲထားပါသလဲ။ဒီရသည်ချန်ပီယံလိပြိုင်ပွဲမှာဥရောပပြိုင်ပွဲရဲ့ပုံမစိတ်ဝင်စားအောင်လို့ဆိုပြီးတော့ဥရောပဘောလုံးဖွဲ့ချုပ် UEFA ကအထူးကအပြောင်းလဲကြီးတစ်ခုလုပ်ခဲ့တယ်။ထို့ပြင်အောက်စုပွဲစဉ်တွေမှာအတိအသာပဲရှုံးထွက်အဆင့်ရောက်တဲ့အခါမှာအခုပြောင်းလဲလိုက်တဲ့ rules ကအရန်တိသားတဲ့အချက်ပဲ။အဓိကဘာလဲဆိုတော့ချန်ပီယံလိရှုံးထွက်အဆင့်ကစပြီးတော့နှကြော့ကစားရတဲ့ရှုံးထွက်ပွဲစဉ်တွေမှာတသိန်းနဲ့တသိန်းအာသာချက်အဝေးကိုဆိုတဲ့အာသာချက်ကိုထည့်သွင်းတော့မှမဟုတ်ဘူးလို့ဆိုလိုက်တယ်။ပြောချင်တာကအဝေးကိုစီမီမရှိတော့ဘူး။အဝေးကိုစီမီမရှိတဲ့အတွက်ကြောင့်နှကြောပေါင်းမှာဂိုးပိုသွင်းနိုင်ဂိုးဒီဖရန့်ပိုကောင်းတဲ့အသင်တက်မယ်တကယ်လို့ထားပါတော့ပထမကြော 1C နဲ့နိုင်တဲ့အသင်ကဒုတိယကြော 2-1 နဲ့ရှုံးသွားသည့်တိုင်အောင်အဝေးကိုစီမီမရှိတော့တူးတူးဖြစ်သွားတဲ့အတွက်အချိန်ပိုဆက်ကံမယ်ပြီးတော့မှအရှုံးနိုင်အဆုံးဖြတ်ကိုပယ်နတီဆုံးဖြတ်မယ်လို့ကန်ရတယ်။ဒါပေမဲ့ဒီနေ့ရာဒီမှာချန်ပီယံလိရူးစ်ကတော့ပုံမှန်အားဖြင့်နံပါတ်1အနေနဲ့နိုင်ငံတူအသင်ချင်းရှုံးထွက်အဆင့်မှာမတွေ့ဘူး။အောက်စုပထမရတဲ့အသင်းကသူတို့အောက်စုဒုတိယရတဲ့အသင်းနဲ့မတွေ့ဘူး။နောက်တစ်ခုကအောက်စုပထမရတဲ့အသင်းတွေဟာဒုတိယအကြော့ပွဲစဉ်တွေအားလုံးကိုအိမ်ကွင်းမှာကန်ကွင်းရပြီးတော့အောက်စုဒုတိယရတဲ့အသင်းတွေကတော့ဒုတိယအကြော့ကိုအဝေးကွင်းနဲ့ပထမအကြော့ကိုသူတို့ကအိမ်ကွင်းမှာကန်ရမယ်။ဆိုတော့ချန်ပီယံလိရှုံးထွက်အဆင့်ကိုဒါကျွန်တော်တို့တနင်္လာနေ့ဥရောပကဆွစ်ဇာလန်စံတော်ချိန်နေ့လယ်12နာရီမြန်မာစံတော်ချိန်ဆိုရင်တော့ညနေ9နာရီခွဲ UK မှာတော့နေ့လယ်17နာရီမှာမဲခွဲမယ်ဆွစ်ဇာလန်နိုင်ငံမှာခွဲမယ် UEFA ရဲ့ဌာနချုပ်ဖြစ်တဲ့ဆွစ်ဇာလန်မှာခွဲပြီးတော့ဒီပွဲစဉ်တွေမှာ16သင်းအတွင်းမှာဖြစ်နိုင်ခြေရှိတဲ့အလားအလာတွေကိုကျွန်တော်တို့လေ့လာကြည့်အောင်ပါ။ဆိုတော့အခုကျွန်တော်တို့ရှုံးထွက်16သင်းရဲ့ပထမအဆင့်ပွဲစဉ်တွေကိုဒါလာမယ့်ဖေဖော်ဝါရီလ15ရက်နဲ့16ရက်နေ့မှာ4ပွဲကံပဲပြီးတော့မှ22နဲ့23မှာနောက်ထပ်4ပွဲကံပဲဒုတိယအကြော့ကတော့ match လ6ရက်နဲ့9ရက်နေ့မှာတစ်ခါနောက်15ရက်နဲ့16ရက်မှာကံပြီးတော့အဲ့ပွဲစဉ်တွေအားလုံးကိုရှုံးထွက်အဆင့်ကံပဲပြီးတော့မှရှုံးထွက်အဆင့်ပြီးတော့ match လ18ရက်နေ့တောက်ကြနေ့မှာ quarter final ပွဲစဉ်တွေကိုကျွန်တော်တို့မဲနိုင်ရေးဆွဲပြီးတော့ quarter final အဆင့်ကိုလည်းကျွန်တော်တို့ဆက်ပြီးတော့ကံပဲဒီအဆင့်မှာတော့ကျွန်တော်တို့အပြောင်းလဲတွေအများကြီးမရှိတော့သလို quarter final အဆင့် semi final အဆင့်ပေါ့အသီးသီးခွဲတဲ့အခါမှာချန်ပီယံလိပြိုင်ပွဲအတွက်တကယ့်ကိုစိတ်ဝင်စားစရာနိုင်ငံတူအသင်းတွေလည်းတွေ့တော့မယ် quarter final semi final ရောက်ရင်နိုင်ငံတူအသင်းလည်းတွေ့နိုင်တယ်ချန်ပီယံလိပြိုင်ပွဲရဲ့ဘောလုံးပွဲကိုမေလ28ရက်နေ့2022ခုနှစ်မှာရုရှားနိုင်ငံစိန့်ပီတာစပတ်မြို့ကဂျင်းနစ်အသင်းရဲ့အိမ်ကွင်းမှာကန်ရမှာဖြစ်တယ်ဆိုတော့ဒီအိမ်ကွင်းက2018 FIFA ကမ္ဘာ့ဖလားပြိုင်ပွဲကြီးရဲ့ semi final အဆင့်ကိုကျင်းပခဲ့ဘူးသလို2022ခုနှစ်ချန်ပီယံလိဘောလုံးပွဲကိုကျင်းပခွင့်ရမှာလည်းဖြစ်တယ်ဥရောပရဲ့ UEFA လို့ခေါ်တဲ့ UEFA ရဲ့ Europa League ဘောလုံးပွဲကိုတော့2022မှာ Sevilla ကွင်းမှာကျင်းပခဲ့မှရမှာဖြစ်လို့အောင်မြင်ဆုံးဖြစ်တဲ့ Sevilla အပါအဝင် Borussia Dortmund, FC Barcelona နဲ့ဒိဋ္ဌိကြီးအသင်းတွေပါလို့တကယ်ကိုအရေးချင်းရှိတဲ့
ပြိုင်ပွဲတကယ်စိတ်ဝင်စားစရာပြိုင်ပွဲဖြစ်လာတယ်ဆိုတော့ချန်ပီယံလိပွဲစဉ်မှာဘယ်ကလပ်တင်းနေအချင်းချင်းတွေ့ကြမယ်လို့ထင်လဲနံပါတ်1အနေနဲ့ရေပန်းစားဆုံးအသင်းဖြစ်တဲ့ Manchester City ကသူဖြစ်နိုင်ခြေရှိတဲ့အသင်းကအောက်စုဒုတိယရတဲ့တည်းမှာနိုင်ငံသူအသင်းက Chelsea ရှိမယ်သူအောက်စုဒုတိယရတဲ့ PSG ကလွဲရင်ကျန်တဲ့6အသင်းကိုသူတွေ့နိုင်တယ်အဲ့ထက်မှ Atletico Madrid Sporting Lisbon Inter Milan Benfica Villarreal ပြီးတော့မှ Salzburg ပေါ့ဆို Man City အတွက်ခက်ခဲတဲ့ပြိုင်ပွဲတစ်သင်းမှမရှိဘူးဘာကြောင့်လဲဆိုတော့ Maybe Atletico Madrid တစ်သင်းလောက်ပဲ Defensive ပိတ်ကစားတဲ့အသင်းဒါပေမဲ့လည်းအခုက Defensive ပိတ်ကစားစားမကစားစားတိုက်စစ်အားကောင်းတဲ့အသင်းတွေအတွက်ပို့ပြီးတော့ chance ပို့သားသွားတဲ့အတွက် Manchester City ကသူ့အနေနဲ့တော်တော်လေးတော့ရေပန်းစားပြီး quarter final နဲ့ AEC တက်နိုင်မယ့်အခြေအနေမျိုးဘယ်သူတွေ့တယ်ဗျာ။ဘာကြောင့်လဲဆိုတော့သူကနှစ်ကြော်စလုံးကိုသူကအဝေးကိုမပါတော့တဲ့အတွက်ကြောင့်တကိုးတဲ့ပိတ်ကံပြီးဒုတိယအကြော့မှာအဝေးကိုယူတဲ့ system နဲ့လည်းအလုံးမဖြစ်တော့တော့ Man City လိုတိုက်စစ်အသားပေးအသင်းကတော်တော်လေးကောင်းတယ်။ပွဲတိုင်းနိုင်တဲ့အင်္ဂလိပ် club ထဲကတသင်းနဲ့ဖြစ်တဲ့ Liverpool အသင်းကတော့သူ့အောက်စုဒုတိယရတဲ့ Atletico Madrid ကိုဖယ်ပြီးတော့အောက်စုဒုတိယရတဲ့အထက်မှာ Chelsea ကိုလည်းဖယ်လိုက်တဲ့အခါ PSG ရှိမယ် Sporting Lisbon ရှိမယ် Inter Milan ရှိမယ် Benfica ရှိမယ် Villarreal ရှိမယ် Salzburg ရှိမယ်ဆိုတော့ Liverpool အတွက်လည်းအမှန်တိုင်းပြောရင် PSG တသင်းကလွဲပြီးတော့ Maybe Inter Milan PSG Inter Milan ဒါပေမဲ့ Inter Milan လည်းတသင်းနဲ့တော့ PSG ကလည်း Liverpool နိုင်ကြီးရှိတယ် Team Boy ရတော့နိုင်တယ်ဒါပေမဲ့ကျွန်တော်ပြောချင်တော့ဗော Remember ဖြစ်ရမှာက Manchester City ကကောင်းတယ်ဆိုပေမဲ့ Paris Saint Germain ဟာနှစ်ကြော့ကန်တဲ့ဟတ်တူဟာမှာ PSG တောင်ပူကောင်းခဲ့တယ်2-1တပွဲ2-0တပွဲဆိုတဲ့အချက်ကြောင့်ဒါရှုံးထွက်အဆင့်မှာဘာမှမဆိုဖြစ်လာနိုင်တဲ့ individual performance ကောင်းတဲ့အသင်းတွေအတွက်ကြောင့် Liverpool လည်းပို့လို့မရဘူး PSG ကြောင့် PSG က Man City နဲ့တွေ့ထားပြီးတော့ Man City တို့အာယုံနောက်ဆရာမရှိပေမဲ့ကျန်တဲ့အသင်းတွေအတွက် danger ဖြစ်သွားနိုင်တယ်ဆိုတော့ Liverpool တို့က PSG တစ်သင်းလောက်ပဲရှိတယ်ကျန်တဲ့အသင်းတွေက6နဲ့နောက် Premier League ကပဲနောက်ထပ်တစ်သင်းဖြစ်တဲ့ Manchester United Manchester United ကအောက်စုပထမရတော့ Cristiano Ronaldo တို့အတွက်Leo Messi နဲ့မထင်မပေးပြန်တွေ့သွားနိုင်တယ်သူတို့နှစ်ယောက်ကဒါ2011ခုနှစ် Champions League Semi-final မှာနောက်ဆုံးတွေ့ပြီးတဲ့အချိန်ရှုံးထွက်စစ်မှာသူတို့နောက်ဆုံးပဲဒါပေမဲ့ PK နှစ်ကတော့ Champions League ရဲ့အုပ်စုပွဲမှာ Luka မှာ3ဂိုးပြတ်နဲ့ Ronaldo ရဲ့ Juventus ကတိုင်ပြီးတော့ Juventus ကကွဲမှာတော့ Barcelona က2ဂိုးပြတ်နဲ့နိုင်တယ်ဒါပေမဲ့အဲ့နောက်ပိုင်းမှာသူတို့နှစ်ယောက်ကတော်တော်တွေ့ရရှားတယ်ဆိုတော့ PSG က Leo Messi နဲ့တကြောပြန်တွေ့လာနိုင်တယ်လို့ဒီနှစ်သင်းကြားကလည်းခဏခဏတွေ့တဲ့မှတ်တမ်းကြောင့်ဖြစ်နိုင်ခြေရှိတယ်ပြီး United ကသူ့အုပ်စုဒုတိယရဲ့ Villarreal ကိုဖယ်ပြီးတော့ Chelsea ကိုဖယ်လိုက်မယ်ဆိုရင် PSG ရှိမယ် Atletico Madrid ရှိမယ် Sporting ရှိမယ် Inter ရှိမယ် Benfica ရှိမယ် Salzburg ရှိမယ်အရင်ကြီးမဆိုးလာပေမဲ့ United မှာ Atletico Madrid ရဲ့ PSG ရဲ့ Inter ရဲ့၃သင်းတော့ရှိတယ် PSG ကတော့လူတော်များတွေ့နိုင်ခြေရှိတယ်ဆိုပြီးတော့မျှော်လင့်ထားကြသလိုအောက်က Salzburg တို့ Benfica တို့ Sporting တို့ဆိုရင်လည်းဘာလည်းဖြစ်ဖြစ် United တို့အခု draw ဖြစ်သွားမယ်ပြီးတော့မှဂျပန်စားနေတဲ့တဲကနောက်ထပ်တစ်သင်းဖြစ်တဲ့ Bayern Munich ပေါ့ Bayern Munich အတွက်ကြတော့သူအုပ်စုဒုတိယဖြစ်တဲ့ Benfica ကိုဖယ်ပြီးတော့ PSG Atletico Sporting Inter Villarreal Salzburg Chelsea ကြိုက်တဲ့အသင်းနဲ့သူတွေ့နိုင်တယ်။ Bayern ကလက်ရှိအကောင်းဆုံးခြေရာကြိုက်တဲ့အသင်းကိုသူတွေ့သူတို့မကြောက်နိုင်ဘူး။ဒါပေမဲ့တခုချင်းပြီးခဲ့နှစ်က PSG ကသူကိုဖြုတ်သွားခဲ့တဲ့မှတ်တမ်းရှိတဲ့ကြောင့် PSG ကတော့သူတို့တို့ဆောင့်ကြည့်ရမယ့်အသင်းတစ်သင်းဖြစ်သတ်မှတ်လို့ရတယ်။ပြီးတော့မှအောက်စုပထမရတဲ့တဲက Real Madrid 13ချိန် Champion ဟော Real Madrid ကအောက်စုဒုတိယရတဲ့နိုင်ငံတူပြိုင်ပွဲ Atletico Madrid ကိုဖယ် Villarreal ကိုဖယ် Inter Milan ကိုဖယ်ပြီးတော့သူတို့တွေ့စရာက Paris Saint-Germain ရဲ့ Sporting Lisbon ရဲ့ Benfica ရဲ့ Salzburg နဲ့ Chelsea 5သင်းရှိတယ်။သူတို့တို့က Chelsea နဲ့ PSG ကလွဲရင်ကျန်တဲ့အသင်းတွေကသူတို့မခတ်တော့ဘူးနောက်တစ်ခုကတော့ Juventus ပေါ့ Juventus ကအုပ်စုဒုတိယရတဲ့ Chelsea ကိုဖယ်ပြီးတော့ Inter Milan ကိုဖယ်လိုက်ရင် PSG ရဲ့ Atletico Madrid ရဲ့ Sporting ရဲ့ Benfica ရဲ့ Villarreal ရဲ့ Salzburg ရဲ့ရှိမယ်ဆိုတော့ Juventus အတွက်လည်းအမှန်တိုင်းပြောရင် Juventus ကလည်းလက်ရှိဒီနေ့ရာသီရဲ့ form ရပြီသူတို့လည်းအရန်ကြီးမကောင်းတော့သူပြင်းဒါနှစ်ကြော့ကန်ရတဲ့ပွဲမှာအရင်လိုခံစစ်အားကောင်းပြီးတော့အဝေးကိုနဲ့ဥဆောင်လို့မရတော့တဲ့ပြိုင်ပွဲဖြစ်သွားတဲ့အတွက်ကြောင့်ဒါ Juventus အတွက်လည်း tough draw တွေတွေ့ရနိုင်သလိုလိုင်လီကတော့အုပ်စုပထမရတဲ့အချိန်မှာအားအနေဆုံးဖြစ်တယ်သူနဲ့တွေ့ကျင်ကြတဲ့အသင်းတွေကြီးပဲဆိုတော့သူအုပ်စုဒုတိယရတဲ့ Salzburg ကိုဖယ် PSG ကိုဖယ်ပြီးတော့ Atletico Madrid ရဲ့ Sporting ရဲ့ Inter ရဲ့ Benfica ရဲ့ Chelsea ရဲ့ရှိမယ်ပြီးတော့အသင်းကြီးတွေမှာအုပ်စုဒုတိယရသူလက်ရှိ Champion Chelsea ကသူတို့တွေ့နိုင်ခြေရှိတဲ့အုပ်စုပထမထဲမှာနိုင်ငံတူတဲက Man City ရဲ့ Liverpool ရဲ့ Man United ရဲ့ကိုဖယ်တဲ့အချိန်မှာသူအုပ်စုက Juventus ကိုလည်းဖယ်တော့ Lille ရှိမယ် Bayern ရှိမယ် Real Madrid ရှိမယ်အ IS ရှိမယ်ဒီ၄သိန်းရှိမယ်ဆိုတော့ Lively တသိန်းမဲ့သူ့အတွက်အချောင်နေဗျာ IS ကလည်းတကယ်ကောင်းတယ် Real Madrid ရဲ့ Bayern Munich ရဲ့တစ်ဖက်ကတော့ IS ကအသိန်းတွေတွေ့ရမယ်ဒါ Chelsea တို့အုပ်စုဒုတိယဖြစ်သွားတာတော်တော်လေးတော့ပွဲကျက်သွားတယ်တစ်ဖက်က Paris Saint-Germain ကတော့ interesting draw ပဲဒါအုပ်စုပထမရတဲ့အချိန်မှာ Lively ကလည်းအုပ်စုပထမရသွားတော့ဒီ Lively ကိုလည်းသူမတွေ့ရတဲ့အချိန်မှာ Man City ကိုဖယ်တဲ့အခါမှာ Liverpool ရှိမယ် IS ရှိမယ် Real Madrid ရှိမယ် Bayern ရှိမယ် Manchester United ရှိမယ် Juventus ရှိမယ် PSG ရဲ့ draw ကတော့အချက်ဆုံး draw ဖြစ်သွားနိုင်တယ်ဆိုတော့ခရစ်စတီယာနိုရိုနယ်ဒိုနဲ့လီယိုမက်ဆီတို့ထိတ်တိုက်တွေ့မလားနောက်တစ်ခုကပဲရစ်စင်ဂျာမင်တို့ကဘယ်လောက်ထိခက်ခဲမလဲတစ်ဖက်ကရောဇက်တိုက်ချေစွမ်းထပ်နေကြတဲ့လစ်ဗာပူးတို့မန်ချက်စတာစီးတီးတို့ဘိုင်ယန်မြူနစ်တို့အသ
တင်းတွေကရောဘယ်သူတွေနဲ့တွေ့မလဲချက်မြလေးမှာမှတ်ထားရမှာကရှုံးထွက်အဆင့်ရောက်တဲ့အခါမှာနိုင်ငံသူအသင်းချင်းမတွေ့ဘူးအုပ်စုအသင်းချင်းမတွေ့ပေမဲ့အဝေးကိုစီမင်းမရှိတော့တဲ့အချက်ပါချန်ပီယံလိပွဲစဉ်တွေကိုဒါမဲ့ဖေဗူအာရီလမှာပဲနှစ်ကြော့ကံပြီးတော့မတ်လမှာလည်းကံပဲပြီးတာနဲ့ဘောလုံးပွဲကိုတော့2022မေလမှာဇင်းနစ်ပီတာစပက်ရဲ့ကွင်းမှာကံမှာပါတနင်္လာနေ့မှာခွဲမဲ့မဲနိုင်ရေးဆမှုမှာဘယ်သူတွေတွေ့ကြပါဗလဲခရစ်စတီယာနိုရော်နယ်ဒိုနဲ့လီယိုမက်ဆီတို့ရောတွေ့နိုင်ခြင်းရှိလားဘယ်လိုမြင်ကြလဲကိုယ့်ရဲ့မြင်လေးတွေကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါအလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်